ကျွန်တော်တို့ဒီနေ့တရားတော်အလေပြီးတော့မှာတရားစွဲတဲ့အကြောင်းရင်းကရေစုကြီးပုံမှန်တရား၁၆ခုနဲ့မြေဝကျောက်ဘက်ပြည်သူတွေအာမမြေယာသိကြတယ်ဟောဒီကောင်အိုင်လေးရဲ့ကိစ္စနဲ့ရပ်ပြဲတယ်ဒီလိုမယ်ဒီနေ့နာချင်းအပြင်းနဲ့အလားဦးတိုင်းဆိုင်ရွက်ရ ကျွန်တော်ပြည်သူတွေရဲ့မာရီယာတော်တော်မျိုးကိုဒီလိုရှိပြီးတော့မှာဘာသာကျင့်ရတာမရှိပါဘူးအဲ့ဒီကျင့်ရတာမရှိတဲ့အတွက်ကျွန်တော်ပြည်သူတွေနဲ့ဒီလူဝင်တဲ့နေမှာအားပေါ်ရမယ်နေပါတယ်တရားရဲဆိုတာဒါမှမရှိပါဘူးဒီလေဆိုတာလည်းဟောဆောင်ကြီးတရားတော်ကိုပေါ်ပေါ်နဲ့ဟောဆောင်ပေါ်ပေါ်နဲ့ရှိနေတယ်ဟောဆောင်ကြီးနဲ့မဲတော်တော်ရုပ်ကိုရဲယူမလို့မရှိဘူး ဒီရတာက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 ဒီရတာ